တသားမီမီတွေကိုကျမ်းမာကြံ့ခိုင်ပြီးတော့အရေးရှိဉာဏ်ရည်ထက်မြက်စွာကြီးပြင်းလာစေချင်တာကတော့မိဘတိုင်းရဲ့ဆန္ဒပါပဲကလေးတွေအရေးရှိပြီးတော့ကိုယ်ခန္ဓာကြီးထွားစေဖို့အတွက်အစာအာဟာရကအရေးပါတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်နေပါတယ်နေ့စဉ်အစာအာဟာရမျှတစေဖို့အတွက်ချက်ပြုတ်တဲ့အခါမှာဆိုလို့ရှိရင်ခေါင်းစားနေရတဲ့မမေတွေအတွက်ဝယ်လို့လွယ်ကူပြီးတော့ကလေးတွေကြိုက်လောက်မဲ့အပြင်ကလေးအရေးရှိဖို့ကျွေးတင်တဲ့အစားအစာလေးတွေကိုပြပြပေးသားမှာပဲဖြစ်ပါတယ်ရှင်ပထမအဆုံးတစ်မျိုးကတော့ကြက်ဥပါကလေးတွေကိုကြီးထွားစေဖို့နဲ့အရက်ရှိစေဖို့ကူညီပေးနိုင်တဲ့အာဟာရတွေထဲမှာပရိုတင်းဓာတ်ဟာလည်းတစ်ခုအပါဝင်ပါပဲเนาะကြက်ဥမှာပရိုတင်းဓာတ်နဲ့အာဟာရတွေများစွာပါဝင်တဲ့အပြင်ကလေးတွေလည်းကြိုက်နှစ်သက်ကြတဲ့အစားအစာပါပဲမနက်စာကိုကြက်ဥကြော်နဲ့ထမင်းဖြစ်စေကြက်ဥပြုံးနဲ့နွားနို့ပူပူလေးတစ်ခွက်ပဲဖြစ်စေကိုယ်ကလေးကိုကျွေးပေးနိုင်ရင်တော့ပိုကောင်းပါတယ်ရှင်နောက်တစ်မျိုးကတော့နွားနို့ပါနွားနို့မှာကအယိုးကိုကြန့်ခိုင်တန်ဆွမ်းစေတဲ့ကယ်ဆီယမ်ဓာတ်တွေအပြင်အရက်ရှည်စေတဲ့ပရိုတင်းဓာတ်လည်းပါဝင်ပါတယ်။တည်တည်ချာချာပိုးသက်ထားတဲ့နှုတ်တွေကိုတစ်နေ့နှစ်ခွက်ပုံမှန်တိုက်ပေးမယ်ဆိုလို့ရှိရင်တော့ကလေးတွေရဲ့ကြီးထွားဖွံ့ဖြိုးမှုကိုအထောက်အကူဖြစ်စေနိုင်ပါတယ်ရှင်။နောက်ထပ်တစ်မျိုးကတော့ကြက်သားပါ။ကြက်သားနဲ့ပတ်သက်ပြီးတော့ချက်ထားတဲ့ဟင်းတော်များများကိုကလေးအများစုကတိုက်နှစ်သက်ကြပါတယ်။ကြက်သားမှာကပရိုတင်းဓာတ်တွေပေါ်ကျသွားလို့အရက်ရှည်ကြီးထွားစေပါတယ်။ကျန်းမာရေးနဲ့လည်းညီညွတ်ပါတယ်။ကြော်မလားဟင်းအနေနဲ့ပဲချက်မလားဟင်းရွက်ကြော်မှာကြက်သားရောချက်မလားမနက်စာထမင်းပူပူလေးနဲ့ကြက်သားနဲ့ပဲကျွေးမလားမိမိတွေအတွက်လည်းချက်ပြုတ်ရတာလည်းကိုစေတဲ့အစားအစာပါပဲနောက်တစ်မျိုးကတော့ဟင်းနုနယ်ရက်ပါဟင်းရက်တွေမှာကလေးတွေအတွက်အာဟာရဖြစ်စေတဲ့ဗီတာမင်နဲ့သတ္တုဓာတ်များစွာပါဝင်တာသိကြမှာပါဟင်းနုနယ်ရက်တွေမှာကနေ့စဉ်ကုန်ဆုံးသွားတဲ့အားအင်တွေကိုပြန်လည်ဖြည့်တင်းပေးနိုင်တဲ့အပြင်အရက်ရှည်ဖို့နဲ့ဉာဏ်ရည်ထက်မြက်စေဖို့အတွက်တန်ဓာတ်နဲ့ကယ်ဆီယမ်ဓာတ်တွေလည်းပါဝင်ပါတယ်ရှင်နောက်တစ်မျိုးကတော့မုံလာဦးနီပါကိုယ်ကလေးကဟင်းရက်တွေမကြိုက်လို့ဆွညစ်နေတယ်ဆိုရင်တော့မုံလာဦးနီကိုအသားတစ်မျိုးမျိုးနဲ့ရောချက်ပြီးတော့ကျွေးလို့ရပါတယ်မုံလာဦးနီမှာမျက်စိအားကောင်းစေတဲ့ဗီတာမင် A အပြင်ကိုယ်ခန္ဓာကြီးထွားတန်ဆွမ်းစေတဲ့အာဟာရဓာတ်တွေပါဝင်တာကြောင့်ကလေးတွေအတွက်ပုံမှန်ချက်ကျွေးတဲ့အစားအစာလေးဖြစ်ပါတယ်မုံလာဦးနီကိုတိတိတွေနဲ့ရောချိတ်ပြီးတော့ဖျော်ရည်အနေနဲ့တိုက်မယ်ဆိုရင်လည်းအဆင်ပြေပါတယ်နော်နောက်တစ်မျိုးကတော့အသီးအနှံတွေပါကလေးတွေကျန်းမာကြံ့ခိုင်စေဖို့လိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်တွေကိုပေးစပ်နိုင်တဲ့အစားအစာတွေထဲမှာသစ်သီးတွေလည်းပါဝင်ပါတယ်အသီးအနှံတွေမှာအမြင့်ဓာတ်အာဟာရဓာတ်များစွာပါဝင်တဲ့အပြင်တေချာပင်စင်လှိစိတ်ပြီးတော့ကျွေးလို့လည်းရတယ်လို့ဖျော်ရည်အနေနဲ့တကြားမထည့်ပဲကြိတ်ပြီးတော့ဖျော်တိုက်လို့လည်းအဆင်ပြေပါတယ်ရှင်နောက်တစ်မျိုးကတော့ဒိန်ဂျင်ပါအရက်ရှည်ပြီးတော့အယိုးအဆစ်တွေကြန့်ခိုင်တောင်မာစေဖို့ဗီတာမင် D နဲ့ကယ်ဆီယမ်ဓာတ်အပြင်တခြားသောအာဟာရများစွာပါဝင်တဲ့ဒိန်ဂျင်ဟာဆိုလို့ရှိရင်လည်းကလေးတွေအတွက်တော့နေ့စဉ်ပုံမှန်စားပေးတဲ့အစားအစာပါပဲနော်ကလေးတွေအရက်ရှည်ပြီးတော့တင်းကြပ်မာမာနဲ့ကြီးထွားလာစေဖို့နေ့စဉ်အစာအာဟာရကိုမိမိတွေအနေနဲ့တေချာပြင်ဆင်ထပ်ပြုတ်ပေးဖို့လိုအပ်တဲ့အပြင်ကိုလက်လှူရှာလေ့ကျင့်ခန်းလုပ်ဖို့ကလည်းအရေးကြီးပါတယ်နော်မနက်ခင်းလမ်းထားလျှောက်တာပြေးတာရေကူးတာဆိုလို့ရှိရင်လည်းကလေးတွေကိုအရက်ရှည်စေဖို့နဲ့ကိုယ်ခန္ဓာကြီးထွားစေဖို့အတွက်အထောက်အကူဖြစ်စေပါတယ်လို့ပြောရင်းနဲ့ပဲဗီဒီယိုလေးကိုညီကုန်းချုပ်လိုက်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်